စကိုင်းတိုင်းမင်းကြီးမြို့နယ်စိုက်ပျိုးရေးဌာနက1983ခုနှစ်မှာမြေပဲအထူးထွက်တိုးစခန်းအဖြစ်မင်းကြီးမြို့နယ်ထဲကနေရာ5ခုမှာစခန်းခွဲ5ခုကိုသိမ်းဆည်းခဲ့ပြီးအဲ့ဒီထဲကစခန်းခွဲ4ခုကိုပြန်လည်ဆွတ်လွတ်ခဲ့တဲ့အတွက်ကြန့်ရှိတဲ့စခန်းခွဲတစ်ခုကသိမ်းဆည်းခံတောင်သူတွေကသိမ်းဆည်းခံထားရတဲ့မြေယာတွေကိုပြန်လည်ရယူလိုတယ်လို့ပြောပါတယ်2006ခုနှစ်ကတည်းကစခန်းခွဲ၄ခုကိုပြန်လည်ဆွတ်လွတ်ခဲ့တာဖြစ်ပြီးတောင်တွင်းဒေသကြာပင်စခန်းခွဲကတိမ်းဆဲထားတဲ့မြေ6ဧကလောက်ကိုတော့မူလပိုင်ရှင်တောင်သူတွေလက်ထက်ပြန်ပြီးမပေးအပ်သေးတာလို့တောင်သူတွေကပြောပါတယ်။လက်ရှိမှာတော့အဲ့ဒီမြေနေရာပေါ်မှာအဆောက်အအုံဆောက်လုပ်တာ၊ခြံစည်းရိုးကာယန္တာတွေအပြင်တီးစားချတာတွေနဲ့မြေခွက်ရောင်းစားတာတွေပြုတ်လုလာတာကြောင့်အခုလိုတောင်းဆိုရတာဖြစ်တယ်လို့မြေတိမ်းဆဲခံထားရတဲ့တောင်သူတွေကပြောဆိုပါတယ်။မင်းကြီးမြို့နယ်စိုက်ပျိုးရေးဌာနဦးစီးအရာရှိကတော့အခုစခန်းမြေနေရာဟာမြေယာအလဲအလှယ်စနစ်နဲ့စိုက်ပျိုးရေးဌာနကရယူခဲ့တာဖြစ်တာကြောင့်ပြန်လည်မပေးအပ်တာဖြစ်ပြီးပိုင်ပီးသားမြေဖြစ်တဲ့အတွက်ပြန်ပေးဖို့အကြောင်းမရှိဘူးလို့ပြောပါတယ်။အဲ့ဒီလိုမြေယာအစားထိုးပေးတာနဲ့ပတ်သက်လို့မြေသိမ်းခံထားရတဲ့တောင်သူတချို့ကတော့အစားထိုးရယူခဲ့တာမရှိဘူးလို့လည်းရေဦးကျေးရွာကတောင်သူတဦးကနေပြောပါတယ်။အခုလေယာမြေကိစ္စနဲ့ပတ်သက်ပြီးသက်ဆိုင်ရာဌာနအစဉ်အဆက်ကို2020မေလထဲမှာတစ်ကြိမ်၊ဇွန်လမှာတစ်ကြိမ်စုစုပေါင်း2ကြိမ်တင်ပြထားခဲ့ပေမဲ့အခုချိန်ထိထူးခြားမှုမရှိသေးဘူးလို့သိရပါတယ်ရှင်။